ရခိုင်ပြည်နယ်ပညာရေးမှုရုံးရစင်းစရာတွေအရပြည်နယ်အတွင်းအခြေခံပညာသင်ကျောင်းတွေမှာကျောင်းသူကျောင်းသား98ရာနှုန်းအထိကျောင်းတက်နေကြပြီဆိုပေမဲ့စေဖိတခတ်တဲ့စခန်းကကျောင်းသူကျောင်းသား30ရာခိုင်နှုန်းကတော့အခုအချိန်အထိကျောင်းမတက်နိုင်သေးဘူးလို့ဒုက္ခသည်တွေကိုစည်ရင်းကောက်ယူနေတဲ့ရခိုင်တိုင်းရင်းသားမျိုးနွယ်များအစည်းအရုံး REC က RFA ကိုပြောပါတယ်ရခိုင်မြောက်ပိုင်းမှာရှိတဲ့စေဖိတခတ်တဲ့စခန်း140ခုမှာကျောင်းသူကျောင်းသား3000ကျော်ရှိပြီးအဲ့ဒီထဲက1000ဝန်းကျင်လောက်ဟာစာသင်ခန်းနဲ့အလံဝင်နေကြတယ်လို့ဆိုပါတယ်အဲ့ဒီကျောင်းသူကျောင်းသား1000ဝန်းကျင်ဟာအခြေခံပညာအထက်တန်းအဆင့်9ရက်10ရက်ကျောင်းသူကျောင်းသားတွေဖြစ်တယ်လို့ REC အဖွဲ့ရဲ့အတွင်းရေးမှူးကိုစိုးစိုးထွန်းကပြောပါတယ်ဒီပေတော့ဒီစကန်တွေမှာတော့အကျံပြင်းဆိုလို့ရှိရင်30ခန်းနှုန်းလောက်ကဟိုကျောင်းကောင်းကောင်းမတက်သေးဘူးပေါ့ချိုးကကြတော့ဒီကျောင်းတွေဖွင့်ပေမဲ့လည်းဆရာဆရာမတွေမရှိတာရေတခြားကျတော့လည်းဒီကျောင်းဟိုတက်ဖို့အတွက်မြို့ဖက်တွေမတက်နိုင်တဲ့အကြောင်းပေါ့နော်အစသဖြင့်အတင်းအကြီးတွေမှာများပါတယ်ကိုယ်တိုင်စီတဲ့လို့အတင်းကြီးတွေများပါတယ်အဲ့ဒီတက်ကကြတော့ကျွန်တော်တို့ဘာလို့ရှိမေကြ1000ဝန်းကျင်တက်လို့ရှိမှမင်းအဲ့ဒီကျောင်းဆက်မတက်နိုင်တဲ့ကျောင်းသားတွေဟာတက်မတော်နဲ့ရခိုင်တက်တော်အေးအေးလိုချစီရေးပဋိပက္ခကာလအတွင်းမိဘတွေနဲ့အတူအိုးအိမ်စွန့်ခွာဘေးလွတ်ရာကိုထွက်ပြေးတင်းရှုံလာခဲ့ကြတဲ့သူတွေဖြစ်တယ်လို့သိရပါတယ်အခုလက်ရှိခိုးလုံနေရတဲ့စစ်ဘေးဒုက္ခသည်စခန်းမှာလည်းအလူရှင်တွေကလာရောက်လှူဒါန်းတဲ့ရိခါကိုပဲအထူးကမှီခုနေကြရတယ်လို့အလုတ်အကင်လည်းမရှိငွေကြီးအခက်အခဲကြောင့်တာသမီတွေကိုကြောင်မထနိုင်ကြတဲ့သူတွေရှိတယ်လို့အမျိုးနဲ့စနေစီဘီတခွက်တဲ့စကံတောင်းဝင်ကန်အရှင်တဘာဝနဒီကမိတ်ပါလေသူတို့ကိုယ်တိုင်တော့ဒီလင်းစစ်ပွေးကြောင်းပဲမိမိနေဥဝင်ပြတာလို့ဆော့ဆော့ပြီးတော့ပြေးလာရတယ်နောက်ပြီးတော့ဒီဒုက္ခတဲ့စကံမှာခုံလို့ပြီးတော့သူများတဲ့လာရောက်လူတန်းနဲ့တဲ့ခါနဲ့သူတို့အပတ်ဆက်လက်ရှင်ပန်နေရတယ်သူတို့သားသမီးနဲ့ပညာပင်မှုဆိုတာလုံးဝအခက်ခဲရှိတယ်စနေရွာရဲ့စာပင်ကြောင်းကလည်းဖွင့်နေပြီဆိုတဲ့အခါကျတော့ဒီမူလာတဲ့နဲ့အလေတန်းကြောင်းသားတွေကတော့ဒီရွာရဲ့စာပင်ကြောင်းမှာတောင်းတက်နေကြပြီဒါပေမဲ့အထက်တန်းကျောင်းသားတွေကအစမေးကြီးလေးတောင်းမထားနိုင်ဘူးဒီမိသားတွေနေနဲ့ဒုက္ခတွေဖြစ်နေတဲ့အတွက်သူတို့သားသမီးတွေကိုလက်ရှိနေသားမှာပညာသင်ပေးနိုင်မယ့်နေသားလုံးဝမရှိဘူးစင်ရင်းစေဘေးဒုက္ခတွေစခန်းမှာအမျိုးနဲ့အတွင်းကဒလချောင်းအင်ဂျင်လေသွန်းစင်ရင်းစတဲ့ရေရွာတွေကအင်းနုံစုပေါင်း120ကျော်ခိုးလုံနေကြတာဖြစ်ပြီးကျောင်းဆက်မတက်နိုင်တော့တဲ့အထက်တန်းကျောင်းသား9ဦးရှိတယ်လို့လည်းသိရပါတယ်အလားတူရသေးတောင်မြို့နယ်ဇီရီပြင်စေဘေးဒုက္ခတွေစခန်းမှာလည်းမိသားစုစောင့်ဝင်နေရေးအခက်အခဲတွေကြောင့်ကျောင်းသူကျောင်းသား50ဝန်းကျင်ကျောင်းဆက်မထားနိုင်ကြောင်းဒုက္ခသည်တွေကိုကူညီဆောင်ရွက်ပေးနေတဲ့ဂျေးရွာရမ်းမြစ်ချက်ဖဥမောင်စောဝင်းကပြောပါတယ်ကျောင်းမတက်တဲ့ရေတက်ကတော့ဒီစီတီဝင်စပေးရှင်စခန်းမှာတော့50ဝန်းကျင်လောက်ရှိတယ်ကျောင်းကတော့တိုက်ချင်ရတာပါပဲဒါကလည်းစောဝင်းနေရေးကဖြစ်ရတာတော့ခက်တယ်အခုဆိုရင်ဒီစပေးရှင်စခန်းမှာဒီနေ့ကိုဆန်တဘူးတောင်ဒီလူကေပြန်ကမဖြစ်တဲ့အချိန်မှာသူတို့စာဝတ်နေရတဲ့စာဝတ်နေဖြစ်ခြင်းတို့အလုံးဖလုံးရတာရှိတယ်။အတိုင်းငယ်ပဲအဲ့လိုမျိုးပေါ်လေးမှန်းနှောချုံနာကစားအဲ့လိုမျိုးပေါ်တနေ့ဝင်ငွေခေါင်းရပုံတွေအဲ့ဒီမျိုးဖလုံးကြတယ်များတယ်။တန်းဆုံးမှာပဲအဓိကစာဝတ်နေခက်ခဲတဲ့မိသားစုတွေကတော့ဒီကျောင်းဖလေးရတာများတာပေါ့။ဇီရီပြင်စီဘေးတစ်ခွက်တဲ့စခန်းမှာစီရေးပဋိပက္ခတွေကြောင့်ရေစိုးချောင်းအမြက်တောင်မနှင်းတောင်ကလချောင်းသမီးလှဥဖောက်စားတဲ့ဂျေးရော်တွေနဲ့တခြားကျေးရွာတွေကစစ်ဘေးဒုက္ခသည်အင်းအောင်စု300ကျော်နဲ့အတူစစ်ဘေးဒုက္ခသည်2000ကျော်ဟာပြီးခဲ့တဲ့2019-2020ခုနှစ်တွေကခိုးလုံနေကြတာဖြစ်ပါတယ်။မြောက်ဦးမြို့နယ်စင်မော်ကိုင်းစစ်ဘေးဒုက္ခသည်စခန်းမှာခိုးလုံနေတဲ့ဦးမမုံစိုးကလည်းဒုက္ခသည်စခန်းမှာခိုးလုံနေရတာကြောင့်အလုတ်အကင်လည်းမရှိသလိုဝင်ငွေလည်းမရှိတဲ့အတွက်တားဖြစ်သူကိုဆက်လက်ပြီးတော့ကြောင်းမထနိုင်တော့ကြောင်း RFA ကိုပြောပါတယ်။ကျွန်တော်သားကတော့ကျောင်းသားကတော့ချစ်တယ်မှာကျွန်တော်မှကျောင်းသားကိုကြောင်းမထနိုင်ပါကျွန်တော်သားကပါလေ။ဒီငွေရေးမတက်နဲ့လို့မတင်ပြရတာပဲဖြစ်ပါတယ်။ထားမယ်ဆိုတော့ကမြောင်ဦးရိုးပမောင်ရိုးအထက်လောက်မှာပတ်ထားပါဘူး။ကျွန်တော်ဆိုရင်ငွေကဟို19သိန်းအထက်တာကိုလောက်ကိုလိုပါဘူး။နောက်ဆိုရင်ညရတော့ကကျွန်တော်မတက်နိုင်လို့ကျွန်တော်မထားနိုင်ဖြစ်ပါတယ်။7000ရယ်9000ရယ်10000ရယ်ကျွန်တော်ကောက်ခံလို့ရရှိတာက13000ရလို့ရှိပါတယ်ဆရာ။ဒါမိဘတွေကလုံးဝမတင်နိုင်တဲ့သားသမီးတွေပါ။အလားတူပုံနေကျွန်းဘူတိတောင်မင်းပြမြေပုံစတဲ့မြို့နယ်တွေနဲ့တခြားမြို့နယ်တွေကစေဘေးတစ်ခွက်တဲ့စခန်းတွေမှာလည်းကျောင်းသူကျောင်းသားတချို့ကျောင်းဆက်မတက်နိုင်ကြသလိုကျောင်းတက်နေတဲ့သူတွေမှာလည်းကျောင်းဝတ်စုံစာအုပ်နဲ့တခြားကျောင်းသားအသုံးဆောင်ပစ္စည်းတွေအခက်အခဲဖြစ်နေတာတွေ့ရတယ်လို့ရခိုင်တိုင်းရင်းသားမျိုးနွယ်များအစည်းအရုံးအတွင်းရင်းမှူးကိုစိုးစိုးထွန်းကပြောပါတယ်။အဲဒါကြောင့်သူတို့ကိုအကူအညီပေးဖို့လက်ရှိအုပ်ချုပ်နေတဲ့စစ်ကောင်စီမှအဓိကတာဝန်ရှိသလိုတခြားအရပ်အဖွဲ့အစည်းတွေအနေနဲ့လည်းကူညီဆောင်ရွက်ပေးတယ်လို့လည်းထောက်ပြပါတယ်။အလားတူစစ်ဘေးဒုက္ခသည်စခန်းကကျောင်းသူကျောင်းသား1000နီးပါးဟာငွေကြီးအခက်အခဲကြောင့်ကျောင်းဆက်မတက်နိုင်တာနဲ့ပတ်သက်လို့အခုညပေးဖို့အစီအစဉ်ရှိမရှိစစ်ကောင်စီလက်အောက်ခံရခိုင်ပြည်နယ်စီမံအုပ်ချုပ်ရေးကောင်စီကိုအရက်ဖေးကမေးမြန်းခဲ့ပေမဲ့
တစုံတရာမဖြစ်ကြပါဘူးရခိုင်ပြည်နယ်ပညာရေးမှူးဦးတင်သိန်းနဲ့ရခိုင်ပြည်နယ်ပညာရေးမှူးချုပ်ဒုတိယညွှန်ကြားရေးမှူးထောက်တာထွန်းထွန်းသိန်းကိုလည်းအရက်ဖေကဆက်သွယ်ဖို့စူးစမ်းခဲ့ပေမဲ့ဖုံးလက်ခံမဖြစ်ကြခဲ့ပါဘူးရခိုင်ပြည်နယ်မှာဒီနှစ်ကျောင်းဖွင့်ရာသီအတွင်းစာသင်ကျောင်းပေါင်း 3,300 ကျော်မှာကျောင်းတက်သူဦးကြီး 4,400 ကျော်ရှိပြီးရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့လူမျိုးရေးဘာသာရေးဆန္ဒပဋိပက္ခတွေစီရေးပဋိပက္ခတွေကြောင့်စာသင်ကျောင်းပေါင်း 128 ကျောင်းဟာလည်းဒီနေ့အထိမဖွင့်နိုင်သေးဘူးလို့ရခိုင်ပြည်နယ်ပညာရေးမှူးရုံးရဲ့စီရင်စရာတွေအရသိရပါတယ်။ပြီးခဲ့တဲ့2018ခုနှစ်ဒီဇင်ဘာလကစလို့တပ်မတော်နယ်ရခိုင်တပ်တော်အေအေတို့ကြားစစ်ရေးပဋိပက္ခတွေကြောင့်အိုးအိမ်ဆွတ်ခွာခဲ့ရပြီးစစ်ဘေးဒုက္ခသည်စခန်းအသီးသီးမှာခိုးလုံနေကြရတဲ့ဒုက္ခသည်9,000ကျော်နဲ့စခန်းပြင်ပနီးစပ်ရာနေရာအသီးသီးမှာခိုးလုံနေကြတဲ့စစ်ဘေးဒုက္ခသည်9,000ကျော်စုစုပေါင်း132,000ကျော်ရှိနေသေးတယ်လို့ရခိုင်တိုင်းရင်းသားမျိုးနွယ်များအစည်းအရုံး RDC ရဲ့စီရင်စရာတွေအရသိရပါတယ်ခင်ဗျာ။